အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖျက်ပြခြင်းတဲ့ဝတ္ထုတွေကတော့ဆရာမင်းကြီးရေးသားထားတဲ့မပန်းရဲ့အငိုတိတ်ပါတော့ဆိုတဲ့ဝတ္ထုတို့လေးကိုဖျက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။မပန်းရဲ့အငိုတိတ်ပါတော့ရုံးကဝါတို့ကျွန်တော်ဝင်လိုက်သည်နိ။အဲကန်အတွင်းတွင်အမျိုးသမီးနှစ်ဦးကိုကျွန်တော်တွေ့လိုက်ရသည်။အဆိုပါအမျိုးသမီးနှစ်ဦးအနက်တဦးမှာအသက်30ဝန်းကျင်ခန့်ရှိ၍ကျန်တဦးကအသက်အားဖြင့်15နှစ်ကျော်ဟန်မတူသေးပေ။စိတ်ပန်းလူပန်းဖြစ်နေခြင်းမို့ကျွန်တော်ရုံးအဖွဲ့မူအောင်သေးကိုနှစ်ကိုကြားခန့်ခန့်ကောက်ကျွန်တော်မေးလိုက်မိသည်ဟိတ်ကောင်အောင်သေးဘဲကဧည့်သည်တွေတော့ဟိုကိစ္စလေးတငယ်ချင်းဘဲဟိုကိစ္စလဲကွာရုံးချိန်လဲကြော်နေပြီဥစ္စာနောက်နေ့မှချိန်လိုက်ပြီတော့ဟိုလေနိုင်ငံခြားဧည့်သည်တွေအတွက်တငယ်ချင်းရဲ့ဒါရိုက်တာကသူတို့ကိုခေါ်ခိုင်းထားလို့ဟမ်ဒါဆိုဟိုကလေးမလေးကဘလို့လုတ်ပါလာတာတော့သူလဲဟိုဟာပဲလေဟိုဟာဆိုတာကဘာလဲတေချာပြောစမ်းကွာကိုမေးကြည့်တော့အဲ့ဒီခလေးမလေးကလည်းအဝါပဲတဲ့တငယ်ချင်းမျက်စွာဖျားမင်းတို့လုတ်ဖို့ကတော့အကုန်ထောင်ကြကုန်တော့မှာပဲငါအခန်းထဲကိုမင်းခဏလာခဲ့အောင်1998ခုနှစ်ဝင်းကျင်နိုင်ငံတော်အေးချမ်းတရားရေးနှင့်ဖွံ့ဖြိုးရေးကောင်စီခေတ်ဤတစ်ခုသောနေညိုချိန်ဖြစ်ပါသည်ထိုစဉ်ကကျွန်တော်ရုံးကမှကျောက်တရာမြို့နယ်38လမ်းအလဲဘလောက်တွင်ဖွင့်လှစ်ထား၏ကျွန်တော်နှင့်စကားအချီချပြောနေသူမှာကျွန်တော်ငယ်တငယ်ချင်းအောင်ထေးဖြစ်၍သူနှင့်ကျွန်တော်မှာကျောင်းနေဘက်တက်တူရွယ်တူဖြစ်ကာကျွန်တော်ယုံတွင်ယုံဖွဲ့မှုအဖြစ်ဝေရောက်လောက်ကင်နေသူဖြစ်ပါသည်ငယ်ပေါင်းမို့ကျွန်တော်ကမင်းငါဟု၍ပြောဆိုသောညာသူကမူကျွန်တော်ကိုတငယ်ချင်းကိုဟုတုံးလုံးရှာပါ၏ထိုရက်များကစင်ကာပူနိုင်ငံမှရောက်ရှိနေသည့်လုပ်ငန်းရှင်ဧည့်သည်နှစ်ဦးအတွက်တနေ့ကအလုပ်ရှုပ်နေသဖြင့်ညနေ9နာရီခန့်တွင်မှရုံးခန်းသို့ကျွန်တော်ပြန်ရောက်လာခြင်းဖြစ်၏စင်ကာပူဧည့်သည်တို့ကမြန်မာနိုင်ငံပြည်တွင်းရေချောင်းပို့ဆောင်ရေးနှင့်အကျိုးတူပူးပေါင်း၍တင်မောများကိုမိုးမှန်ပြင်ဆင်ခြင်းလိုအပ်သောတင်မောအပိုပစ္စည်းများတင်သွင်းခြင်းထုတ်လုပ်ခြင်းအကြီးစားပြုပြင်မှုတို့အတွက်ခင်မီတင်မောချင်းကြီးတစ်ခုတည်ဆောက်ပြီးနိုင်ငံတကာမှပင်လေကူတင်မောကြီးများကိုပါထောက်တင်ပြင်ဆင်ပေးနိုင်ရန်အထူးရည်ရွယ်ချက်ဖြင့်ပြည်တွင်းရေချောင်းမှသက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များနှင့်လာရောက်ညီနိုင်ခြင်းဖြစ်ပါသည်ထို့ဖွဲ့အားကျွန်တော်ကွန်မြူနီတီတာတင်မောသားဟောင်းတဦးကချိတ်ဆက်ခေါ်ဆောင်လာခဲ့ခြင်းဖြစ်၏ထိုခေတ်ထိုကာလထုံးစံအတိုင်းဌာနဆိုင်ရာတစ်ခုသို့အဝင်အထွက်ကိစ္စသည်လွယ်ကူလာသည်တော့မဟုတ်လူကြီးအဆက်အသွယ်တစိုးလက်ဆောင်အပါအဝင်တရားမဝင်ပေးရသည့်စပွဲအောက်ကြီးစသည်ဖြင့်များမြောင်ရှုပ်ထွေလာ၏အဆိုပါလုပ်ငန်းအတွက်ပြည်တွင်းရေချောင်းပို့ဆောင်ရေးဌာနမှတာဝန်ရှိသူများနှင့်ရဲတပ်ဘက်တပတ်ခန့်နေရောညပါနှစ်ဖက်အပြန့်အလန့်အသေးစိတ်ဆွေးနွေးပြီးချိန်တွင်ထွက်ပေါ်လာသည့်အဖြစ်မှာအထက်သို့တင်ပြပေးမိဟုသတည်းကိုကအိမ်ရှိဖြစ်နေသည့်ပြင်လုပ်ငန်းကိစ္စအတွက်စင်ကာပူနိုင်ငံမှအထင်ကရသင်းမောကုမ္ပဏီကြီးတစ်ခု၏အမြင့်ဆုံးတာဝန်ရှိသူကိုရိုင်လာရောက်သဖြင့်အတက်နိုင်ဆုံးအဲဝတ်ခြေပေါ်အောင်လုံးမရသည်မို့စိတ်ရောကိုယ်ပါပင်မလာ၏စိတ်အိုက်လူအိုက်ဖြစ်နေခြင်းတွင်တင်မောသားဟောင်းတိုင်တာကအဆိုပါဧည့်သည်တို့အတွက်အထူးစီစဉ်တစ်ခုလိုအပ်ကြောင်းဆိုလာသည်သူဆိုလိုသည့်အထူးစီစဉ်က၎င်းဧည့်သည်တို့အတွက်ညအိတ်ဖော်မြမအမျိုးသမီးရှာပေးရန်ပေသည်ထိုစကားကိုကြားစားကတော့ကျွန်တော်နားထဲတွင်ထူပူသွားကဒေါသထောင်ကနေထွက်မိသွားသည်မယားကိုဝန်ခံရလျင်ကျွန်တော်ငယ်နှုစဉ်ကထိုကဲ့သို့ကိစ္စရမျိုးနှင့်အကင်းကြီးကင်းလာသည်တော့မဟုတ်ပါသို့သောလုပ်ငန်းရှင်တဦးအနေနဲ့နိုင်ငံခြားဧည့်သည်အားမယုံမသိစကားအဝါရှာပေးရမည်အဝါကောင်းအလုပ်ကိုကကျွန်တော်မလုပ်နိုင်ဒီမှာတေးကြ၏စင်ကာပူဧည့်သည်တို့တောင်းဆိုခြင်းဟုတ်မဟုတ်မူကျွန်တော်မသိတီးလဲတီးလို့စိတ်မရှိကြတင်မောသားထိုင်တား၏အဆိုအရဤဒီမှာနိုင်ငံတကာထောင်ဆောင်မှုဆိုသည်အထူးသဖြင့်မြန်မာနိုင်ငံတွင်၎င်းဟိုရင်းဟိုဝါတို့ကအလွန်ပေါ်သဖြင့်နိုင်ငံခြားသားဧည့်သည်တို့အထူးစိတ်ဝင်စားကြသည်ဆိုပါသည်ဧည့်သည်အိမ်ရှင်တို့နှင့်ကျွန်တော်တို့တိုင်းပြည်၏ထိုစဉ်ကအခြေအနေကိုပါခေါင်းအေးအေးဖြင့်အဖက်ဖက်မှထဲသွင်းစဉ်းစားရင်းဆုံးဖြတ်ချက်တစ်ခုချကတုံ့ပြန်လိုက်ရ၏ခမားဒီနည်းနဲ့ဧည့်ခံခြင်းနဲ့ဆိုရင်ဖြင့်ကျွန်တော်အနေနဲ့တော့လုံးမပေးနိုင်ဘူးအောင်ထင်းနဲ့သာကြည့်စင်လိုက်ပြီတော့ဤကိစ္စနှင့်ပတ်သက်ပြီးကျွန်တော်ဘာမှမသိခြင်းမကြားခြင်းမူပြအထက်တွင်ဆိုခဲ့သည့်
Jenang memilih macam jenis kesayatan, sekutu jenang ni melalui macam ni berbentuk ni lebih. Aku tadi jenang sebuah si cecak kelatai ni, mana tiga lipin kangen utai ye, mana tiga lipin kangen utai ye, jenang nampak sekaku ngeli ni di. Tapi si cecak itu jenang cahai mi. Aku dia, alu madu, saya mungkin miao sura, mereka mahu jago, mereka tidak ada lah. Alu tu tidak. Ayuh miao tinggi, mereka mahu miao dekwa. Kau lepas sebab kau layak mahu, tuhur yang lama dia lawa. Xiao lama biar lulu lembapi. Nanti aku yang xiao boleh, macam si. Tawa rakwa, di kelima lagi, mereka biar nak boleh ba. Benda kwa, lumi lulu mado, jalu lembaga, cecah biar boleh kwa. Tiada jalan, ada dia yang ada. Sekarang tu aja bisir lo. Iba tengah jam, kau kuwe biar lagi ba me. Jono sedo ni diko, ngai bang bibi, si mi han si di, aunty ka. Jono yang ane ma, kaku kau, biar cut tu aja sialin dah. Jono le, si pibu alunga, lola sa yo lunga cugu, lelai lelai pasu ni lai. Si mi ni ke ajarui, agan si ma, ngusai dan tete ni, nanya tanu ko, jono caya si ma bi. Aunty jono akan join tu. Bian yau la bian di. Jeno ao tre si, si ngau lai di. Asaga nga ma biou la, akku kerega, alo ma du lo, tau bian da na re, jakko mi mhau la. Mien ti da lo mhau wu tenghe jen, akku bian ni ra la jamiu. Pa jamiu le kwa, eri kli ma ngu ni ra, ti ikan ga ni ra, atai na ja ni ya ra. Ko biou ra saka song ao, ti cha na rao ma ong kwa. Akku, kli ma li ngu ni ra ga. Sammi pa biou lo, ho te ma na ngan jata ni, la ya re ora mo. Tu go caca gelo, ngopi tang mana ya? Nampi tu mida suka le, atau go caten ni lupa le? Era caw, eri klima lega, minggu tu go rai wemi tang mana biasa le? Aku teh isak asalnya, jono kau mau tu, mojo caten biasa le dulu kan saya le di. Toto, siapa tanah go, jono lama show nai deji. Dasu le, tu esas je dua, wina tang cawu bilai biro, biar lama pime. Eri kesa le, go biar bibi tengah je. Mereka tu beli pasang ka, tu wen sang ka apian, apa beli mubu lagi, si dia ni. Achen ni sot kuku, piang mian lebih ni mo, tak kuki do, adai nanti jenno cuaca gaya baik, jenno bama macam ni, mawui gua ni nadi asal, jenno yang la gaya ego, sakne kau suliye, endo jenno piang gaya, lantai show long ni, kesok kerja jigo dah, macam ni achen, jisua piang mian ledi. Shaku natang sangha gu ni pi yue, shin pi ye di, da se kona ni miya, cha nyang ke bi pi di dai. Jano sa di dai bi a jang, sin sa mi li dai, da si chao ta ke tu, khan sa ya se, pi yi. Shaku a ching dai ao, ami gan, di mo gure si da pi yue, di mo di li, di miin di su, di ta ko ru, ji su se bi mho chi lo. Ngong jing ma da me, buen, buen jing ma da me, nuan ga, nuan jing ma da me, จุยยอดอสุวามิงคลีอาสิสุสิกวยันอาจารย์มิชิวาอีโลกานายเอเบดูดีงูจินชิบวาสุโกจังจามมโมเอมาตันีเนี่ยมาบีจวันจุยเชิงงูจินชิพิงอัตตมุยาดีอเมียวตมีกาวโนเอเบเยจวัมยาชิวาลีตันีมาจามียาบายจุยเนี่ยมาบีจุยอัตชุยจุยกับวัจีเจมบาบีรอมีถ้าเอาเนี่ยมาบีจวันจุยมีจุยเนียดอลูรุจีปองยิมยา ฉันรู้สึกว่าอยากแค่สิ่งเดียวเลยที่จะอยากกูใส่อาทิตย์นั้นซะมีอะไรสั่งซาเลียฉันจะเลี้ยบแค่สูจีพี่กูจะสิบวันพิจารณาดูจะชงมุกอ่ะแชมพูกางเสื้อเดี๋ยวบีบีสังเกตแล้วกันพอแค่เดียร์แล้วเนี่ยจะมีแรงดูกันอยู่บ้างก็แค่จีบยังแล้วแกบีฮูช่วยจ่อนี่จะว่าอีบยังแล้วลูดูเอ็มยาสุเนี่ยตรงยืนจุ่นในลูดอเอ็มยาสุจะชูรู้ ลองสวยอาเปลี่ยนเลี้ยชีบ่ายจะน้องกามูจะมาเนี่ยอารมณ์เปลี่ยนเลี้ยจริงหูด่ามีมีดีลองแก้ตัวยาบังกาปีเรื่องชาเนตสังมาเปลี่ยนเลี้ยจริงจะมีหูด่าช่วยจอดแต่อ่ะบ่จะน้อยทีมีเจ้ากูจังแข่งแก่อาป้าอาจารย์จะน้อยตาเปลี่ยนใจแก่บ่ดีเปลี่ยนเลี้ยจริงจะมีสุดด่าสนิทสุดจีจ้าจะใช้มีโลมวยที่เปลี่ยนใจบิดาลูดาติดขับเจ้าส่งนี่ละจ้าเส้นแม่เนี่ยดีโมกราซีคิดสุด กูพยายามอธิษฐานมิโลทว่าเปล่าดีแต่มาได้อภัยเวและชีอาณาญาปาดีเบก้าพยายามเรียกพยายามเล่นสุราที่ตัวลูดูอัจฉริยะซึ่งเป็นนักปฏิบัติชีพอาณาชีดูด้วยสิทธิ์ในกุจุสัจฉานิดี
အမေရိကန်ဒီမိုကရေစီအပြောင်းအလဲကိုဆိုလိုတာမဟုတ်ပါလူတို့ရှင်းပြောရရင်ကိုချိုးရှာသမားတွေလူမသမားတွေတခုအကြီးစားတွေသူတို့နေရအသီးသီးကနေအသာတကြီးဖယ်ပေးဖို့တိုင်းပြည်တကယ်တမ်းကောင်းစားလာအောင်ယူသားဖြောင်းမတ်စွာဆောင်ရွက်နိုင်မယ့်ပုံကိုယ်တွေပြောင်းလဲနေရယူနိုင်ဖို့စနစ်စိုးကြီးကိုပြောင်းလဲပြစ်ဖို့အချိန်တန်လုံးမကတန်ခဲ့ပါပြီအကယ်၍သာဤဆောင်ပါကိုအဆိုပါမင်းကလေးငယ်ဖက်မိရှုမိလည်းကျွန်တော်အနေဖြင့်သူ့အားစကားတခွန်လက်ဆောင်ပါခြင်းမသည်ပန်းကလေးနှင့်တူတဲ့မင်းကလေးရဲ့အခုချိန်ဆိုရင်မင်းအသက်30ကျော်ရောပေါ့မင်းကိုရင်ကြခဲ့တဲ့မျက်ရည်တွေဟာခေဆုခေချက်ကြီးထဲမှာရောက်နေရတဲ့မင်းဘဝမင်းမိသားစုစားဝတ်နေရေးအတွက်ဆိုတာကိုကောင်းကောင်းကြီးသဘောပေါက်ပါတယ်ခေဆုစနစ်ဆိုကြီးဟာတတိုင်းပြည်လုံးအစာစင်ရင်အနေစင်ရင်ုံသာမကကိုချင်းတိတ်ခါတရားပါပြပြကြရတာမို့လူတို့ဆန္ဒနဲ့အညီမကြမီတွေမှာကြဆုံးပျောက်ကွယ်သွားတော့မှာပါမပန်းရင်မငူပါနဲ့မပန်းရင်အငူတိတ်ပါတော့